တတလုံးတစ္ဆာရှိရှိပေါင်းပါမင်းမျက်နှာတစ်ခုပဲကြည့်ချစ်ကိုတခြားယောက်ျားရင်းနဲ့တဝက်မတူဘူးဝေရဲ့တန်ဖိုးဆိုတာအိမ်တောင်တက်ကြာလာတယ်နဲ့များတိလာတယ်ငွေနဲ့တန်ဖိုးဖြတ်လို့မရတဲ့ຢာတွေအများကြီးရှိပါတယ်တကယ်အရန်ချက်တာတစ်သေးတွေကလေအဲ့လိုစကားမျိုးကိုပြောကြအောင်လောကဘယ်ရဘောစီတက်လာပြီတန်ရတန်ကြီးပြီးဝယ်လို့ရတယ်မင်းစဖောက်ကျွန်တော်တို့အတွက်တော့ငွေရသိအရေးမကြီးပါဘူးမင်းတောင်းတဲ့ငွေပမာဏကိုပေးမယ်မင်းသိချရတဲ့ရှင်မင်းကို3ရက်ဝယ်မယ်ရောက်ပါခွင့်ပြုရဲဆိုရင်ချစ်တော်တူပါတယ်ငွေနဲ့ရတာနဲ့အမီလေးနဲ့ပြီးပြေးကတ်တဲ့မိမမျိုးဒီစာချုပ်တွေကိုလက်မှတ်ထိုးတော့မယ်ဆိုရင်တော့နင်ခုပဲပြေးမပြေးသားဖြစ်လာမယ်အကျိုးဆက်တွေတည်တည်ချာချာစဉ်းစားပါဖေရောဆရာမမိမလေးအဲ့ဟာတလုံးတရှိနေမှာနင်ကိုထေသေးတာလေရှင်မင်းတယောက်တည်းငါရောပဲနင်ငါ့ကိုသူနဲ့အမျိုးမျိုးဆုဆွဲတယ်အမျိုးမျိုးပြဿနာရှာနေတာငါပါလေနွားရပူလောက်ပြီးတော့အတ္တကြီးရဲ့အချစ်တွေနဲ့ကျမရဲ့ဘဝတွေဝင်မလာကြပါနဲ့တော့ဝင်မလာကြပါနဲ့ကြောင်းမှာပါငါညီကဝေရဲ့ဖောင်ရှော့ထွက်တာကိုအဲ့ဒါလည်းမလို့ရှိတော့ဘူးတရားကိုတကယ်ချင်းမိပြီဆိုအဲ့ဒီလူရဲ့အမားတွေလက်ခံနိုင်သလားအဲ့ဒီအမားတွေရောချစ်ပေးနိုင်သလားငါယူထားတဲ့ယောက်ျားငါယူထားတဲ့လေကမူယူတောက်စားနေဟိုကလွဲပြီးဘာမှတော့မကြလို့ငါတခြားယောက်ျားနဲ့အိတ်ခဲ့တယ်ဘာဖြစ်လဲပြောတယ်